ခဆူဆူအမေပေါ့ခဆူအမေဆိုဒီကောင်မလေးနဲ့ကိုတောင်လုံးဝသဘောမတူတာအဲ့လိုမျိုးခက်ကြမ်းကြမ်းနေပြောရတယ်အဲ့လိုကာရိုက်တာမျိုးသားကောင်မောက်တာသားကောင်မောက်တာသားကောင်တော်တော်မောက်တဲ့ပုံစံမျိုးပေါ့လူကကြောင့်လူပြန်သမားကြောင့်လေကာရိုက်တာဘောင်းဆောင်ကိုလေကိုကလေစီမျောကျင်တာပေါ့နော်ဒါတခါမှမလုပ်ဘူးလေကာရိုက်တာလေးဆိုတော့လေရရတာလေးကိုကြိုက်ပါတယ်အနူလက်နဲ့ချွေဘာမနိုင်ဖို့ပဲဒါမှမင်းသားရဲ့အမေပေါ့ဒါမှအဲ့ကားကလေကာရိုက်တာထူးခြားရည်တိလားမကတုံတန်အောင်ဆိုရင်မရခဲ့တဲ့ကားတွေအကုန်လုံးဆိုရှင်နေကိုကလေငိုမဲမြေတိုင်ယူအမြဲတိုင်းလေးဟိုညွညွငငယ်လေးအမြဲတည်းကိုကုကာရိုက်တာအေးတယ်တနာစရာပုံနေချင်ပဲအဲ့ကားမှကြတော့လေအကောကာရိုက်တာချိန်ထားရည်တိလားမကလေခက်ဆူဆူခက်ဆူဆူအမေပေါ့ခက်ဆူအမေဆိုဒီကောင်မလေးနဲ့ကိုတောင်လုံးဝသဘောမတူတာအဲ့လိုမျိုးခက်ကြမ်းကြမ်းနေပြောရတယ်အဲ့လိုကာရိုက်တာမျိုးသားကောင်မောက်တာသားကောင်မောက်တာသားကောင်တော်တော်မောက်တဲ့ပုံစံမျိုးပေါ့အနူလက်နဲ့ရွှေဘာမနိုင်ဖို့ပဲဝါဝါမြင်တိုင်းရွှေကျင်တဲ့လူမျိုးမဟုတ်ပါလာရောက်နေမှပွင့်ကျင်တဲ့ကုမှုဒရာပန်လူကကြောင့်လူပြန်သမားကြောင့်လေကာရိုက်တာဘောင်းဆောင်ကိုလေကိုကလေစီမျောကျင်တာပေါ့နော်ဒါတခါမှမလုပ်ဘူးလေကာရိုက်တာလေးဆိုတော့လေရရတာလေးကိုကြိုက်ပါတယ်ဟုတ်ကဲ့ပါဒါကိုစတီနဲ့ကြတော့ဒါဒီကြိမ်ရောက်ဆက်လာပြီအခုနေ့တာဒုတိယကြိမ်မြောက်ပထမကားကလည်းအကိုခွဲရိုက်တာပဲသောကြအချစ်ကျိုးဝိုင်းချစ်ကျိုးဝိုင်းဆိုတော့အဲ့မှာကြတော့စူပြစ်သစင်သူရဲ့အမေလောက်တာပေါ့ဒုတိယမြောက်ဟုတ်တယ်အိတ်ကားလေးလည်းဟုတ်တယ်အိတ်ကားလေးမှာကြတော့ဟိုအိတ်ကားလေးကတော့ကိုပထမဆုံးကားဆိုတော့နည်းနည်းတော့လေကိုလူသစ်လိုဖြစ်နေတာပေါ့နော်လူသစ်လိုဖြစ်ပြီးတော့ရဲရတာနည်းနည်းလေးတော့ဟိုရင်ခုန်နေရေခုံနေဒါမဲ့နောက်ပိုင်းကျတော့လေဟိုအကုန်လုံးဝိုင်းဝင်းပြီးတော့ပြန်ပြီးတော့ပတ်ဖို့ကုညီတာနဲ့ပြန်အဆင်ပြေသွားတယ်ဟုတ်ကဲ့ပါဒါစာသိနေတဲ့တော့ကြာတော့ဒါအမှတ်တရလေးတွေပါရှိနေကျေးဇူးတင်နေတဲ့တော့ရိုက်တော့ကကြတော့အမှတ်တရလေးကကြတော့ဟိုသခွေးလေးမခွေးတားချက်တာကိုခွေးတားချက်တော့လေခွေးချံလေးမှရိုက်တော့လေအဲ့ဒီခွေးလေးတွေမြင်နေရတာလေစိတ်ချမ်းသာတယ်ဒီကကိုယ်ခမ်းမပါပဲခါကျရင်ကိုကလိုက်သွားတာရှိရလေဒီခဲရိုက်ပြီးမှရိုက်မယ်ဆိုမှလေကိုကဒီမှာအရင်ဆုံးသွားတာရပိုင်းရှိတော့အဲ့မှာခွေးလေးမြင်နေရတာလေစိတ်ချမ်းသာတယ်အဓိကကတော့အဲ့ခွေးလေးမြင်နေရတာကိုစိတ်ချမ်းသာနေတယ်ဟုတ်ကိုကဒီကားလေးက message ကိုမြင်နေတယ်ကောင်းနေဒီကားလေးကလေကားလေးကောင်းနေဆိုတာအမတို့ဟိုပုံမှန်ရိုက်သွားနေတဲ့ဇလံမျိုးလေးနဲ့တော့နည်းနည်းလေး꿰ထွက်တယ်꿰ထွက်တော့သူ့ရဲ့ message ကတော့ဒီလူတွေရဲ့စိတ်ပေါ့နော်လူတွေရဲ့စိတ်ထားတွေပေါ့ဒီလူဆိုတာဒီကိုယ့်ရဲ့ message ရှိမှဒီပုံစံရှိနေပေမဲ့꿰ရမှာနောက်တစ်မျိုးရှိတတ်တယ်ဆိုတာပေါ့ဒါမျိုးလေးတွေလည်းပြကျင်တာမျိုးရှိတယ်ပြီးတော့ဒီခွေးလေးတွေကိုကျင်တာတနာတတ်တဲ့စိတ်မျိုးပေါ့နော်ဂူနာထားတတ်တဲ့စိတ်မျိုးလေးတွေကို message ပေးချင်တာလေးလဲပါတယ်ပေါ့နော်စကားလေးရတော့လေကြည်မာလေးဟိုကောင်းမယ်သူရဲ့လေဒီဇက်အင်တဲပုံလေးရလေအစာနေပြီးတော့တဲသွားပြီးဒီအစိုးတက်ကကျတော့ဖြစ်သွားလိမ့်မယ်လို့ဒီမှမထင်ကျွမ်းထားလို့မရအောင်ဒီကားလေးကတော်တော်လေးကိုကောင်းတယ်လို့မှပြောချင်တယ်ဒီကားလေးကိုလေကြည်စီချင်တယ်ကားကပုံမှန်ကားမျိုးလေးနဲ့မဟုတ်ဘူးနည်းနည်းလေး꿰ထွက်တယ်ပေါ့နော်ပြီးတော့ဒီကားကိုကြည့်ပြီးဝိုင်းတော့စိတ်ထဲမှာဒီအတိတ်တရားတခုလေးတော့ရမယ်လို့တော့မှထင်တယ်ဟုတ်ဒီတော့ကျွန်တော်ပြရတာဗန်ဒန်ရွေးနေတယ်ပေါ့အခုဒါကကျတော့ तू ကဒီပေါ့ server app ဒါပေါ့ပထမဦးဆုံးကား server ရဲ့ပထမဦးဆုံးကားဒီဒီကားနေတဲ့ social နေတဲ့ तू ကပြန်ပြောင်းလိုက်တာဆိုတော့အဲ့ပေါ်ဘယ်လိုမျိုးဒီအဲ့လိုမျိုးဘလို့မြင်မိနေဆိုတော့တသက်ဆိုမတို့ရုပ်ရှင်ကားလေးပါကြတော့မတို့ဒါကိုအားမအပြင်သွားကြည့်ရတာမျိုးလို့ပါလို့ရှိရကိုရုပ်ရှင်သွားကြည့်ဖို့တကွမှအချိန်တစ်ခုလေးတော့ပြရတယ်လေအခုဒါလေးကြတော့ကိုအားတဲ့အချိန်မှာကိုမသားကိုအဆင်ပြေချိန်လေးမှာကိုအိမ်ထဲမှာကိုတယောက်တည်းလဲကြည့်လို့ရတယ်ကိုမိသားစုနဲ့ကြည့်လို့ရတယ်အရန်အဆင်ပြေလို့တော့မှထင်တယ်မဟုတ်ဘူးတကယ်ရှိအောင်ကိုရဲ့ကားတာအပြောင်းလဲနေပတ်သက်ပြီးကိုပြပလေးပြန်ကြားရတာရှိတယ်အဲ့လိုမျိုးကတော့ချွတ်ကြတယ်မဟုတ်လေဖုန်းဆက်တာလေးရှိတယ်ပေါ့လေဟိုတချို့ကြတော့လေအဲ့လိုမျိုးဟိုခက်ကြမ်းကြမ်းပေါ့နော်အဲ့အဲ့လိုမျိုးမရိုက်ပါနဲ့ပေါ့ချွတ်ကြတော့လေကာရက်တာပြောင်းလဲလေးမြင်ရတာလေးကိုသဘောကျပါတယ်ပေါ့ဆိုတော့လေဒါကတော့ပရိသတ်ကအမျိုးမျိုးဆိုတော့လေဒီပြန်ပြောတဲ့စကားလေးရတယ်မျိုးမျိုးပေါ့နော်ကိုကတော့ဟိုမရိုက်ပါနဲ့ဆိုရဲလူကြတယ်လေဟုတ်ကဲ့ပါပေါ့နော်မရိုက်ပါဘူးရိုက်ပါဆိုတော့ကြိုက်တယ်ဆိုတော့လေဟုတ်ကဲ့ကျေးဇူးတင်ပါတယ်ပေါ့ဒီလိုလေးပဲဒီတော့မှကြတော့မဟုတ်အဲ့လိုမျိုးပါနဲ့အမာစရုပ်တွေအဲ့လိုခက်ဆူဆူပုံစံတွေတိတ်မရိုက်ဖြစ်ခဲ့တာကြတော့ဘယ်လိုကြောက်ဖြစ်လဲအဲ့ဒါကြောင့်မဟုတ်လေလာခေါ်တဲ့သူတွေကလေဟိုကိုယ့်ရုပ်ကပဲတနာစရာကောင်းနေလို့လားမသိဘူးတနာကြပါဖြစ်နေလားမသိဘူးဒါလည်းလို့ရှိရင်လေအဲ့လိုမူခိုင်းမီဟိုမူခိုင်းမီဝမ်းနေခိုင်းမီဒါပဲအဲ့လိုဖြစ်နေအဲ့ဒါကခုနပြောကိုယ့်ရုပ်ကလေတနာကြပါဖြစ်နေလားမသိဘူးဒီကကိုမြင်တာလည်းဒီလိုပုံစံဆိုဇက်ပြရတယ်ဒီလိုလည်းလာတယ်ဒီလိုပဲလာတာများတယ်တော်တော်မှတစ်ခါမှခက်ဆူဆူလေးအဲ့လိုမျိုး
ไม่ไม่ย้ายผู้ถ้าเราโก้ใส่เดี๋ยวมาเราจะซูซูลีโลโก้ทีนะตลอดซูซูลีบ่เพราะฉะนั้นชวยตะมีอ่ะไอ้มาโกตาเนี่ยใจนี่แหละตะมีบ่เนาะอะห่าโกว่าပြောတာကုံမောက်ပြီးတော့စကားလေးပြောတာပေါ့နော်အဲ့လိုမျိုးဟုတ်ပါဘူးဒါပေမဲ့ဒါဆွေမျိုးဆိုတော့ဒါမောင်ရတာတက်ဂျူနီယာပေါ့လေဟုတ်တယ်ဒီမှာလည်းလက်တွဲလည်းလုံးရတဲ့တွေ့ကြုံလေးတွေလည်းပြောပြပါဦးကောင်းနေသူတို့တွေလေရွှေသမီးတော့ဒီဆိုပြီးတော့ဒီမင်းသားလေးတော့အကုန်လုံးလေသူတို့မှလေဟိုဂုံမောက်တာမရှိဘူးကိုရီးအဲ့တခုတော့ကိုယ်မှဝါရီများပါဘောနော်အဲဒီမင်းသားမင်းသမီးကိုဘလူဆက်ဆံမလဲပေါ့နော်ကိုကဟိုသူတို့လေဟိုဘာလဲဟိုမင်္ဂလာပါသမီးမင်္ဂလာပါသားလို့ရယ်စပြောရမလားဒါမှမဟုတ်ရင်ဘာမှမပြောပဲပဲနေရသူတို့ကပြောတာကြိုက်တာလားမပြောတာကြိုက်တာအဲ့လိုစိတ်လျော်ရှိရပါဘောနော်ဒါပေမဲ့တွေ့တဲ့အချိန်မှာကြာတော့လေအေးစစ်ပဲရောလက်စ်ပဲလုံးဝလေဘာမှဟိုလေနမမရှိဘူးအေးစစ်စစ်ပဲရွှေသမီးဆိုလဲတကယ်ပုံဝင်လင်းလင်းပဲဟုတ်အော်ကျွန်တော်ကဒါဘောရိုခေတ္တဆိုလို့ဆိုရင်သူတို့ဘာလို့လဲဆိုတော့နည်းနည်းအာဘယ်လိုကြီးအထားဟုတ်တယ်လေအထားလေးရှိတယ်ဟုတ်တယ်ဟုတ်တယ်ဒါတော့ဘယ်လိုလဲသူကလည်းတော့ပုံလေးဆိုလေးဒီဘက်ကတော့လေဒီဘက်လို့တဲ့ကလေးတွေကလေအရင်တော်တယ်ဒီလားသူတို့ IT လုတ်တာလေးတွေကလည်းလေရှင်းပြောင်းပါကိုယ်တည်းတောင်မှလေတော်တယ်ကိုယ်ကြီးခေတ္တတောင်မှကိုယ်ကြီးကလေ IT နေလုတ်နေသေးတယ်လားကိုယ်ကြီးကလေဟိုငိုမယ်ဆိုလဲလေငိုတဲ့ ID ပေါ့လေရေးမယ်ဆိုကိုရီ ID လုတ်တယ်သီလားကိုရီခစ်တုံကကြာလေဟိုမင်းသမီးဟိုကတယောက်ဆောင်ဆိုတာ ID နေလုတ်တယ်ခုခေတ် ID မလုတ်တော့ဘူးသီလားသူတို့ action တွေကလေလုံးဝတဘာဝနှစ်ထွက်ရမ်းကြတယ်ရမ်းကြအောင်လေကြည်အောင်ကောင်းတယ်ကိုတော်မလေဒီကားပြန်ရတဲ့ခါမှာလေဟိုခါကြရင်လေသူတို့ over တယ်မလား over ID နဲ့ကလေနည်းနည်းပါချင်းသလိုဖြစ်တော့လေပြန်ပြန်ကိုယ်ဟောလေမဟုတ်ဘူးမဟုတ်ဘူးဒီပုံစံပြန်ထင်းရတယ်ကိုယ်လုတ်ခဲ့တဲ့ kit တွေတော့ကကြာအဲ့လိုမဟုတ်ဘူးလေငိုတယ်ဆိုလဲငိုပြရတာငိုမဲတောင်ငိုပြရရည်တယ်ဆိုလဲရည်မဲတောင်ရည်ပြအခုခေတ်ကမဟုတ်ဘူးလေနော်သူကလုံးဝ natural အဲ့ natural action လေးကအရန်လေးချစ်ကောင်းနေသေးလားအဲ့ကြောင့်မအရန်သဘောကျတယ်အခုကလေးတွေသူတို့တိူးဆောင်တာလဲတော့ကသူက e sport ပါပဲအဲ့တော့ပုံပြီးတော့လေအဆင်ပြေတယ်ကြိုက်တယ်ဟုတ်ပါဘာမောကလည်းဒါပြောလို့ဆိုလို့ရှိရင်ဒီဘက်ကအလုံးလုံးပုံကအခုဒီကောက်ဒီရက်ဖောက်ပြောင်းလာတဲ့အချိန်မှာဟိုကို IG တွေပါပြီးရောပြန်ချင်းရတာရှိလားရှိရတာပေါ့ရှိတယ်ရှိတယ်တော်တော်ချင်းရတယ်အဲ့ပေါ့ဒီထက်လေချင်းရအောင်မအခုမှထက်ပြီးတော့လေအဲမောက်ပေါ့လေတကယ်ကြိုက်လို့ပေါ့လေကဲမမကရိုက်ပေးပါဦးမအဲ့လိုမျိုးလေးရှိလာကြမှာ ID တော်တော်လေးပြန်ကြိုးစားအောင်မမတူဘူးဒီလားမအိမ်ရိုက်ခဲ့တဲ့ပုံစံနဲ့မကူပြန်ဝင်တဲ့ ID မတူအော်ဘယ်လိုပြောချင်လဲဆိုဒီကားလေးမှာပေါ့နော်မပထမရိုက်ခဲ့တဲ့ကားရောဒုတိယရိုက်ခဲ့တဲ့ကားရောဟိုကြိုက်တည်ဖြစ်စေမကြိုက်တည်ဖြစ်စေပေါ့နော်ကြည့်ပြီးဝေဖန်ပေးတဲ့ပြိသက်တွေရောတကယ်ချစ်ပြီးတော့အားပေးခဲ့တဲ့ပြိသက်တွေရောလေအရင်ကျေးဇူးတင်ပါတယ်လို့ဟိုအနုပညာသမားတယောက်ဆိုတာလေပထမဆုံးအနေနဲ့ကတော့ခေါ်ရိုက်ရိုက်တဲ့သူရှိမှပေါ့နော်ခေါ်ရိုက်ပေးတဲ့သူမြေတောင်မြောက်ပေးတဲ့သူကနံပါတ်1အရေးကြီးတယ်အဲ့မြေတောင်မြောက်ပေးတဲ့သူရှိတဲ့ခါမှာကိုယ့်ရဲ့ဒီတရုပ်ဆောင်မှုလေးတွေကိုပြိသက်ကမြင်သွားပြီမြင်သွားတဲ့ခါမှာပြိသက်ကကိုယ့်ရဲ့ ID လေးကိုကြည့်ပြီးတော့ဝေဖန်ပိုင်းခြားဆုံးဖြတ်ကြည့်ရှုအားပေးတယ်အဲ့ဒါဒုတိယအရင်အရေးကြီးဆုံးမှာတခြားမလို့ဟိုခေါ်ရိုက်ပေးမဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်မျှော်လင့်ပါတယ်ပြီးတော့ကြည့်ရှုအားပေးတဲ့ဝေဖန်ပေးတဲ့ပြိသက်တွေကိုလည်းအရင်ကျေးဇူးတင်ပါတယ်ပြိသက်တွေရှိမှပြိသက်တွေရှိမှရှင်သန်ရမယ့်အမှုပြန်သမားတွေပါလို့ပြောချင်ပါတယ်